အားလုံးပဲမင်္ဂလာပါเนาะကျွန်တော်ဒီနေ့ကလေ125เนาะအော်တိုဘိန်းပါเนาะအော်တိုဘိန်းရဲ့ကာဗနာဘောလဲပုံလဲနီလေးကိုကျွန်တော်မျှဝေပြီမယ်เนาะဒီမှာကျွန်တော်တို့အော်တိုဘိန်းနေမှာအများဆုံးပါတယ်ကာဗနာဘောเนาะကလေ110ကလေ125ကလေ150เนาะပြီးရင်စကူဝီဇူးမာเนาะအကုန်လုံးတူတူပဲเนาะဒါလေးကိုကျွန်တော်သိအောင်လဲပုံလဲနီတက်ဆင်ပုံတက်ဆင်နီလေးကိုအစားဆုံးညောင်ပြေးရအောင်နော်ခုလက်ရှိရတော့ကျွန်တော်တို့ပထမဆုံးစဖြုတ်မယ်နော်အဲရပြီဒီမှာကျွန်တော်တို့ကမ်းမရှိတဲ့လူဆိုလဲဝိုင်းတောက်လေးနဲ့ခိုင်းလို့ရတယ်နော်ဝိုင်းတောက်လေးနဲ့ဖြုတ်မယ်ဒီမှာကျွန်တော်ဒီတီးတွေဆိုလဲလွယ်တကူဝေလို့ရတယ်နော်ဒီကောင်လေးကိုကြောက်လဲနဲ့ရိုက်မဖြုတ်နဲ့ထုမဖြုတ်နဲ့နော်ဒါလေးတွေအသီးလေးတွေလည်းလွယ်တကူဝေလို့ရတယ်နော်ရပြီဗျဒီပါ။ဒါဖြောက်ရင်တရေကနော်ဆက်ပရင်ကကန့်ထွက်တယ်နော်အဲအဲ့လိုကန့်ထွက်တယ်အဲ့ဒါကြီးတရေထားမယ်။ပြီးရင်ဟိုဒါလေးကိုပြေးထားမယ်နော်။ဒီကောင်ဒီမှာကျွန်တော်တို့ဒီပိုလေးကိုကျွန်တော်တို့လှည့်ထားမယ်နော်ဒီမှာလှည့်ထုတ်လိုက်မယ်။ပြီးရင်ဒီမှာသူ့ရဲ့တွင်းထဲမှာငုတ်လေးသုံးငုတ်ပါနော်။ငုတ်လေးသုံးငုတ်ကိုကျွန်တော်တို့ပလေယာချုံလေးနဲ့မနော်တည်ရဲ့ငုတ်လေးနော်အဲ့ဒါလေးဖြုတ်မယ်ငုတ်လေးသုံးငုတ်ဖြုတ်ပြီးရင်ဒီဖလန်းလေးကျွန်တော်တို့ခွာလို့ရတယ်နော်ပြန်ကျွန်တော်တို့ဒီထဲကဒီဘောချင်းကိုရင်ဖြုတ်အောင်เนาะဒီဘောချင်းကိုရင်ဖြုတ်အောင်မယ်ဘောချင်းဖြုတ်မှအတွင်းထဲမှာသူကမျက်စိကလစ်လေးပါတယ်ဒါမှမြင်လာမယ်เนาะမျက်စိကလစ်လေးပါတယ်အဲမျက်စိကလစ်ဖြုတ်မှဒီဘောထုတ်လို့ရမှာเนาะအဓိကကဒီစနိုင်းအောင်သူ့ဘောလင်းမှာเนาะဘောချင်းကတော့ကောင်းရင်ပြန်သုံးလို့ရတယ်မကောင်းဘူးဆိုလည်းလဲပြရမယ်เนาะကျွန်တော်တို့ဒီဘောဖြုတ်မယ်ဆိုရင်ပူလာနဲ့ဖြောက်အောင်နော်ဒီမှာကျွန်တော်တို့သုံးနဲ့တော်တဲ့ပူလာလေးထည့်မယ်ပြီးရင်ခါလေးခါလေးငါတို့ရစ်ထည့်မယ်နော်အပေါ်ကခေါင်းကြီးချက်ဒီခေါင်းကြီးချက်ဟုတ်လေဒီခေါင်းကြီးချက်ကွာနေရင်ချက်ဒီကတော့ဆက်ပါမယ်။အားဘာဘာနဲ့ချက်ပြီ။ဆက်ခွန်။အားချက်ဒီရိုက်ဒီရင်ဘောင်ထက်အနကိနနဲ့ရင်ကျဒီကောင်ဘာထဲရောအဲ့ဒါထဲဟုတ်တယ်ဟုတ်တယ်နှစ်ခုလုံးထဲနော်နှစ်ခုလုံးဒီရင်ကျွန်တော်ဒီအောင်ရင်ရစ်မယ်နော်ဒါရက်အနကိနနဲ့ရင်ရစ်အဲ့ဒါဖိုက်ကြီးလေးစိတ်ကြီးစိတ်ကြီးရပြီအကောင်ကိုအနကိနနဲ့ကိုရင်ကျကျမိမိရကျပါရဲ့ပါအားကျနော်ခိုင်းတော့ကျွန်တော်တို့ကပူလာနဲ့ဆွဲထုတ်တယ်နော်ဘောပြုတ်ပူလာရှိတော့ဘောပြုတ်ပူလာနဲ့ဆွဲထုတ်တာဘောပြုတ်ပူလာမရှိရင်တော့ရိုက်ထုတ်မှရမယ်နော်ကျန်ဆိုင်ချက်ကျွန်တော်တို့ဒီမှာနော်ဒီမှာသူ့ရဲ့ပူလာနဲ့ဆွဲထုတ်တော့ဘောကိုကတ်လာနော是啊明明也是这样做的是然后都为你嘛那嘎巴那波雷翁雷尼里不是打票的那比你带翁带你里的就能变变变变那是漂亮漂亮那
ထဲမိမိရထဲပေါ်နေတဲ့ချက်နော်ပြောတော့မှာလက်ရောက်ပြီနော်ဒီမှာကျွန်တော်တို့ကဒီဘောကိုပူလာနေနော်ဘောချက်ပူလာလိမ့်မယ်ညက်ဖြောက်နော်ဒီမှာဗန်ဒီလေးကကားပြီးဒီကောင်ကိုဆွဲမှာလို့ဆွဲมาပြီอ่ะเนาะဒါလေးကိုထုံမယ်ရပြီပြီးရင်ဒီထဲမှာဒီမှာเนาะကလေးလေးရှိရေเนาะไอ้ကလေးလေးညက်ကြီးကလေးလေးထုံเนาะနော်ညညစီလေးညစီကလေးအရင်ဖြောက်မယ်နော်ညစီကလေးဖြောက်ပြီးမှဒီတွင်းနေရဘောဟာကျွန်တော်ဒီဘက်ကနေခြိုက်ဖြောက်လာရအောင်နော်ဒါဒါဒီကောင်ရထောက်ရထောက်ဒီမှာရိုက်ထောက်လာနော်ဟိုဘက်ဒီဘက်လေးမြှောက်အောင်ရနော်ဟိုဘက်တစ်ချက်ဒီဘက်တစ်ချက်မြှောက်အောင်ရเดี๋ยวมาเนาะอีกาดีบ่เนาะบ่อ่ะเจ๋งบิ้งเล่ล่ะหิงบ่ตันอย่าตาจั่นล่ะเนาะอาจารย์บ่รู้เราไอ้บ่เล่เนาะอีมาดูเยออเจนเน่บ่เนาะดีบ่เนี่ยเนาะออเว้แท้เว้ยเนาะออมาไปฉาเนาะอีมาသူဘောနံပါတ်72ကိုနားဒီမှာမပါရဒီကောင်လေးခုနလိုပဲပြန်တို့ပြန်ထည့်မယ်เนาะတို့ဒီမှာတော့မဲသီးမပါဘူးเนาะမဲသီးလေးပြန်ထည့်မယ်เนาะပါပါလေလာလေတော့ဘာလဲ။နော်တို့ဒီအဖုံးကိုနော်အဖုံးကိုအောက်ကိုထားမှာနော်။ပိတ်မပါတဲ့ဟာဘောပိတ်မပါတဲ့ဟာကဒီဘက်ကဖြစ်မှာနော်။ဘောပိတ်ပါတဲ့ဟာကအောက်ကိုထားမှာနော်။ဟုတ်ပြောတယ်။ဟေးတူပဲ။တန်းတန်း။တူတူဆောင်။နည်းနည်းမြောက်မရ။ရိုက်ထည့်ရင်နော်ဟိုဘက်ဒီဘက်လေးကတ်ဆက်ဆက်လေးပဲနော်။ညာရမှာရအင်းအဲဒီမှာလည်းသူကတ်တော့ရနော်ကတ်တော့ရင်ပြင်ကလစ်ပြန်တဲ့ကြာใช่เบาจีนเปลี่ยนเบาจีนเปลี่ยนลงเลยเบาจีนเปลี่ยนเดี๋ยวมันน่ะดาตุเบาจีนห่าวนี่เราเบาจีนห่าวน่ะไม่เลยတော့เนาะဒီကောင်ကကောင်းดีเนาะแม้ดีเลยตบไปเปลี่ยนตัดဒီမှာเนี่ยတို့แม้ดีเลยบาบาเลยตบไปเปลี่ยนตัดมั้ยเนาะเนี่ยใส่ดาอยู่ดูล่ะพี่เราတို့ไล่แท้มั้ยเนาะแท้ဒီမှာแท้ยังเลยสาดันเลียอบอถามเนาะဒီကောင်จ้าတော့เราတို့ตูเนี่ยထူရင်စောင်းတတ်တယ်နော်ဒီမှာတူဆိုတာတူတယ်ပြားကြည့်ရလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ကားပါတယ်နော်ကားပါနေဒီမှာညနေပြင်းကြီးညိုက်တဲ့ရထုတ်အာအလုပ်လေးတက်တယ်ရရရရရရ
ticket lu dia ya. ยายมาเนาะยายเนาะจูเนี่ยทูเองจ้ะเนาะหัวดิไปซ้องแดดนะอาจารย์บอกว่าตู้เด้เนี่ยเราเปลี่ยนจี้ดาเลยเนี่ยยายจ๋าโพสต์เสร็จไปเนาะว่าล่ะดาบี้เปลี่ยนจังเนาะซ้องยังไงเปลี่ยนหัวดาเลยดิเนี่ยเปลี่ยนเลยดิตันเซียเลยเนาะหัวใจตานาเลยเนี่ยเลิกไปแล้วเปลี่ยนแท้เนาะคนน่ะเผ่าเดียดดาเลยเว้ยหัวเปลี่ยนแท้เนาะ เดี๋ยวเราดีรอวาสุลีเปลี่ยนเสร็จเนาะโอเคพี่เอ็นเราสับเปลี่ยนดีเนเน่ลีช่วยบีมาเปลี่ยนแต่งเนาะใหญ่แต่พี่เอ็นกลับมาสีเปลี่ยนแต่งเนาะพี่เอ็นพี่เดียวกับพี่เดียวกับเปลี่ยนแต่งเนาะ ด้วยนี่ด้วยนี่ให้ด้วยเดี๋ยวมาเดี๋ยวเราเปลี่ยนเยอะเนาะเยลี่อูมีมีอะไรเด็ดๆเยอะเนาะที่เยอะก็ที่ก็จะเราซ่อมได้เนาะใหญ่เดี๋ยวเดี๋ยวเราไม่ต้องเนี่ยเจ็บไม่ต้องเนี่ยเทมีเปลี่ยนเจ็บ อยากจะมีมีอะไรจะจะได้โอ้ยนี่เห็นมันสกัดจีเนาะอยากแล้วก็รอดูวิ่งหนีเนาะกาวนาด้วยโบรีเนาะเล่บงเลนี่เลี้ยงเอาไว้เนาะ คนจีเร่นี่กูเร่เนาะพอชอบเดียกรูเร่กูน้ำยาลิเชเดียบีบ้านเนาะจนเราได้ปลาแม่เพื่อเดียหนิงเอรีเดียตีเอาเนาะหัวมาลีลาหนิงเอรีเดียตีเอาพอชอบเดียกรูเร่กูเชเดียบีบ้านเนาะอารมณ์เว้เจดูเต็ม